application step or no? Application steps are these steps here, Using system or word of routing. How we know? You routing but the video who share it. Route collection, we share our panel. Okay. I see what. Okay, no? Okay. So, I don't mean to leave, but I don't know.
ဟုတ်လားခုနကတော့သွားလို့ရှိရင်ဘယ်ကနေပဲသွားလို့ရတယ် menu ကနေပဲသွားလို့ရတယ်အဲ့တော့အခု menu ကဘယ်သူပိုင်သွားပြီလဲဆိုတော့ DUC က menu ASC ရှာပိုင်သွားတယ်ဟုတ်တယ်မလားဟုတ်ဟာနော်ကဲဟုတ်ပြီအဲ့တော့ home ဆိုလို့ရှိရင်ကျွန်တော်ဘယ်ကိုသွားမလဲ home ဆိုလို့ရှိရင်ကျွန်တော်ကထားပါတော့အားငါ့ကို purchase ကိုပို့ပေးပါလေ PC ဟုတ်လားဟုတ်ပြီနော်အာအဲ့ link ဒီမှာတော့ link ဆိုတော့တခုရှိတယ် UI မှာကျွန်တော်တက်ချီအောင် UI မှာ link ဆိုတာအဲ့ link ကိုကျွန်တော်နာမည်လေးပြောင်းမယ် customer လို့နော် purchase ရဲ့ customer ရေပေါ့ဗျာနော်အဲ့ဒီနေရာပေါ့ဗျာ CUSTOMER customer နောက်ထပ် link လေးတခုထည့်လိုက်မယ်ဒီမှာ copy ယူလိုက်မယ်ဒီရှင်းဒီမှာပေးချမယ်နောက်ထပ်တစ်ခုကျကျွန်တော် purchase လုပ်ပြီ view က CHASE purchase ဟုတ်နော် home ကိုကျွန်တော်လုပ်ပေးလိုက်မယ် register ပဲထားလိုက်register တော့ကျွန်တော်အတူပေါင်းပြီးချင် IGISTER register.asp.h လို့သွားပါဟုတ်ပြီနော် customer ကတော့ပါတယ် cc purchase ပါတယ် pc ဟုတ်ဟုတ်ပြီနော် brand ကြောင့်ဆက်တော့အဲကျွန်တော်သွားထားတော့ customer asp ဆက်လေးသွားထားတယ် customer asp ရင်ထွက်လာပါတော့ပြီးတော့ကျွန်တော်လိမ့်လေးလိမ့်ကြည့်မယ်အခု customer ကိုသွားကြည့်မယ်အားရတယ်CC เออဟုတ်တယ်เนาะဆိုကြတော့ပါလားပါချိဆိုသွားမယ် PC ဟုတ်တော့ home ကိုပြသွားလို့ရှိရင်ပဲရောက်မယ် register ASP ဒီလားဟုတ်တယ်အဲ့ဒါဆိုရင်ကျွန်တော်ကမရှိတော့တော့ပြီးလို့မရဘူးအဲ့ register ASP ဆိုတော့ငါတို့ကအဲ RG IG လို့ပြီးလိုက်မယ်ထားပါတော့ဟုတ်တယ်ရှိတယ်မရှိဘူး routing code routing တွေပဲပါအဲ့ဒါမရှိဘူးဟုတ်တယ်အဲ့ဒါဆိုရင်ကျွန်တော် home ကိုနေလို့ရှိရင်အဲ့ဒါကြီးပြဒီ IG ဆိုတော့ရှိတာမရှိဘူးအဲ့ဒါကျွန်တော်ကထားပါ ID ကိုတုံးနေပါတော့မယ်ကျွန်တော်ရဲ့ global ASAS မှာပါတော့မယ် route collection တော့ထည့်မယ်ဟုတ်လားတော့ပါလားအဲ REG ဒီမှာလည်းပါပြီလေ REG ဒီချင်းတော့ပါပြီလေ REGIST ရ register ဟောအဲ့ဒါရသွားပြီတော့ကျွန်တော်ပြန် register မယ်ဟုတ်လားပြောသွားမယ်ဟုတ်ကဲ့သွားကြည့်မယ် ID โอเคต่อป่ะล่ะเล่นๆเนาะโอเคมาเหมือนกันเนาะดาลีเว้ยสุจนา routing โก3จินเลยสุเสร routing 3จินเลย routing 3เนี่ยก็บาผิดไปแล้วสุเราก็ page name นี่เนี่ยpage ကိုဟာဖြစ်တယ်မလို့တော့ကိုကနာမည်တော့ကိုကမှားပြီးပေးမိတယ်အကြီးစလုံးအသေးစလုံးနေပေးမိတယ်ဒါမှမဟုတ်နာမည်မှန်အောင်မပေးမိဘူးနာမည်ကတခုမှားသွားတဲ့ဆိုရင်ဘာလုပ်လို့ရလဲเราก็ไม่เปลี่ยนไม่ได้ဟုတ်ပြီနော်နော်အေးဆန်းချင်းနေမပါတာပိုကောင်းတော့ဗောဗျပိုလှတာဗောကြည့်ရတာနော်ဟုတ်နော်အဲ့တချို့ကျတော့ဟာအေးဆန်းချင်းမပါဘူးဆိုလို့ရှင်ရုပ်ရည်ဆိုရင်ကိုကအခုမှ fresh ဆိုလို့ရှင်အော်ဒါဆိုဒါတော့ကိုနဲ့ရေးထားလား MVC နဲ့ရေးထားလားမြင်ကောင်းမြင်ရလားမဟုတ်ဘူးနော် ASP တော့ကိုလည်းအခုလိုမျိုးအေးဆန်းချင်းဖြောက်ပြီးတော့ရေးလို့ရဟုတ်ပြီနော်ဒေါ်နဲ့ကိုတို့ MVC လို့ရေးမယ်ဆိုလို့ရှင်တော့အဲ့နောက်ကအေးဆန်းချင်းတည်းမတွေ့ရဘူးလေဟုတ်တယ်မလားတွေးရလဲတွေးရလဲမရှိဘူးဟုတ်နော်အဲသူတို့ကပါလို့လဲသူတို့ကအခါတယ် mail route ကိုသုံးပြီးသားသူတို့ရဲ့ application stat.asph မှာအ stat.css မှာသူတို့ကသုံးပြီးသား stat app လာပြီအဲဒီမှာသုံးခဲ့ပြီးသားအဲကြောင့်မဟုတ်ကရရနေတာဟုတ်ပဲမဟုတ်လို့ရှိရင်သူတို့လည်း asn ရထွက်တယ်နော် okay နော်အဲဒါလေးကတော့ video ကြည့်ပြီးရော